ဟုတ်တယ်တိ ਊ တောင်လည်းပိုင်းရတော့တိတ်မပိုင်ဘူးအခုဆိုဟိုမနေ့ကျိုးသားတယ်လွယ်တော့မလွယ်ဘူးမင်းသမီးတိ ਊ တောင်တာဒီတယောက်တည်းဆိုတော့ပြဿနာမရှိဘူးဒီမင်းသမီးတွေဟိုဒီလက်တွေဘာတွေကန်ရတာလို့ဖက်ကားတော့ဘောနော်အဲ့လိုပုံစံမျိုးဆိုရင်တော့ခက်ခဲတယ်ဗျာကျွန်တော်ကန်ရမှာမကန်ရဘူးဗျာဟိုဘယ်လိုလဲရက်တယ်လို့ပဲဗျာတော့ကျွန်တော်အဲ့လိုမျိုးရတော့မရှိဘူးအစိုးရတွေထဲမှာပဲကြိုက်တယ်ဦးလေးပြူတို့ IC တစ်ပွဲလုံးပဲအဲဘာတွေပြောင်းလဲလာလဲဆိုရင်တော့ပြောင်းလဲလာတယ်ပေါ့နော်ဘာပြောလဲဆိုတော့ဒီဥနောက်ပိုင်းဆိုရင်ဒီငကိုဆိုရင်ရန်ခက်ခဲတယ်သွားလာတာအမှုပညာလမ်းကြောင်းမှာရောက်တဲ့အချိန်မှာပေါ့နော်အခုချိန်ဆိုရင်တော့အသီးမိတ်ဆွေတွေဒီဂီတာနဲ့ပတ်သက်တယ်ပေါ့နော်ဂီတာနယ်ပယ်တွေကမိတ်ဆွေတွေများလာတယ်အဲ့လိုမျိုးတွေတော့ရှိလာတယ်ရှိပါတယ်ဒီပြင်ကျွန်တော်တော့အစိုးတစ်ခုပဲဝါသနာပါလားဒီပြင်ဒီသေယောဆောင်နယ်ပယ်တွေထဲမှာရှောင်းနေရတဲ့အခါကျတော့လေဒါကိုအားပေးနေကိုမိသားစုတွေနဲ့အဆက်အသွယ်မပြတ်တော့အောင်ဒါကျွန်တော်ရှောင်းလန်းနေရတယ်လေအဲ့တော့တော့ချိုးသားနေရတယ်ရှိတယ်အဲ့လိုမိတ်ကကြီးတွေလိမ့်ပြီးတော့အဲ့လိုတတော်ပြပြမင်းတွေဝက်ကသားပြီးတော့အဲ့လိုဘယ်လိုပြောမလဲအဲ့လိုတခဏတနာကြီးနေရတာကျွန်တော်ချင်းချက်ဆုံးပဲကျွန်တော်ကလွတ်လပ်ဖို့ပါပဲအချင်းမောင်းမီရဲ့ကျွန်တော်ကဟိုကအင်းကြီးအကွက်ကချင်းကြီးဒါတော်ပြီ